မြောက်ကိုရီးယားဆိုရာကလက်နက်စနစ်အသစ်တစ်ခုအတွက်လောင်စာတောင့်သုံးအင်ဂျင်တစ်ခုကိုအောင်မြင်စွာစမ်းသပ်ခဲ့ကြောင်းကြေညာခဲ့ပြီးရက်အပိုင်းအကြားဒီဇင်ဘာ18ရက်မှာတာလက်ပစ်ပဲ့ထိန်ဒုံးကျည်နှစ်စင်းပစ်လို့ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာပြီးခဲ့တဲ့လက၎င်းရဲ့ခေတ်မီဆုံတိုက်ချင်းပစ်ပဲ့ထိန်ဒုံးကျည်ပစ်လို့မှုအပါအဝင်ယခုနှစ်အတွင်းလက်နက်စမ်းသပ်မှုများကိုစက်ချိန်တင်ပြုလုပ်ခဲ့ပြီးနောက်ကိုရီးယားကျွန်းဆွယ်ပေါ်တွင်စစ်ရေးတင်းမာမှုများမြင့်တက်ခဲ့ပါတယ်။တောင်ကိုရီးယားပူးတွက်စစ်ဦးစီးချုပ်များအဖွဲ့JCSC အဆိုအရမြောက်ကိုရီးယားနိုင်ငံမြောက်ပျုံကန်ပြည်နယ်မှာပြစ်လို့ခဲ့တဲ့တာလက်ပစ်ပဲ့ထိန်ဒုံးကျည်နှစ်စင်းကိုထောင်လန်းတွေ့ရှိခဲ့ကြောင်းသိရပါဗျ။အဲ့ဒီဒုံးကျည်များကိုအရှိပေးလဲအတွင်ပြစ်လို့ခဲ့ခြင်းဖြစ်တယ်လို့ JCS ကဂျပန်ပင်လယ်ဟုလည်းလူသိများတဲ့ရေပြင်နယ်နိမိတ်ကိုရင်းညွှန်းပြောကြားခဲ့ပြီးအမေရိကန်နဲ့တောင်ကိုရီးယားထောက်လန်းရေးအဖွဲ့များက၎င်းဒုံးကျည်ပြစ်လို့မှုကိုလေ့လာဆောင်ကြည့်ခဲ့တယ်လို့ဆိုပါတယ်။မြောက်ကိုရီးယားဟာဒီဇင်ဘာ15ရက်ကလည်းဒုံးကျည်များအ धिक စမ်းသပ်တဲ့နေရာဖြစ်တဲ့တောင်ချယ်ရီစမ်းသပ်စခန်းတွင်တွန်းကန်အားပြင်းတဲ့လောင်စာတောင့်သုံးအင်ဂျင်တစ်ခုကိုစမ်းသပ်ခဲ့ပြီးအဲ့ဒီစမ်းသပ်မှုဟာမဟာဗျူဟာမြောက်လက်နက်စနစ်အသစ်တစ်ခုထုတ်လုပ်ရန်အရေးကြီးတဲ့စမ်းသပ်မှုဖြစ်တယ်လို့မြောက်ကိုရီးယားနိုင်ငံ KCNA သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။၎င်းရဲ့လက်နက်စီမံကိန်းများအပေါ်နိုင်ငံတကာဤကြီးလေတဲ့ပိတ်ဆို့မှုများချမှတ်ခံရသည့်အတိုင်းမြောက်ကိုရီးယားဟာတိုက်ချင်းပစ်ပဲ့ထိန်ဒုံးကျည် ICBM များကိုတိုးမြင့်ထုတ်လုပ်ခဲ့ပါတယ် ICBM များဟာလုံစာရည်သုံးတဲ့ဒုံးကျည်များဖြစ်တော်လဲပြီးခဲ့တဲ့နှစ်ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ဟာခိမီဒုံးကျည်များအတွက်လုံစာတောင့်သုံးအင်ဂျင်များထုတ်လုပ်ရေးဟာမဟာဗျူဟာမြောက်ဦးစားပေးကိစ္စဖြစ်တယ်လို့ပြောကြားခဲ့ပါတယ်တောင်ကိုရီးယားစစ်တပ်ကဒီဇင်ဘာ18ရက်နေ့ကမြောက်ကိုရီးယားဤဒုံးကျည်များပစ်လွတ်မှုကိုရှုံချခဲ့ပြီး၎င်းဟာကုလသမဂ္ဂလုံခြုံရေးကောင်စီပြဋ္ဌာန်းချက်များကိုချိုးဖောက်မှုဖြစ်ပြီးကြီးလေးတဲ့ရန်စမှုဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ General Sitter ဟာမြောက်ကိုရီးယားရဲ့ဘလို့ရန်စမှုမျိုးကိုမဆိုအသာစီးကနေတုံ့ပြန်မဲ့ဆွမ်းဆောင်ရည်မျိုးကိုအခြေခံထားတဲ့ခိုင်မာတဲ့အသင့်အနေထားဖြစ်မှုအခြေအနေကိုထိမ့်သိမ်းသွားမှာပါလို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာကမ္ဘာအင်အားအကြီးဆုံးနျူကလ িয়ার အင်အားကိုပိုင်ဆိုင်ရန်ဆန္ဒရှိတယ်လို့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ကယခုနှစ်အတွင်းပြောကြားခဲ့ပြီး၎င်းနိုင်ငံဟာနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံအဖြစ်မှငြင်းဆို၍မရနိုင်ကြောင်းကြေညာခဲ့ပါတယ်ပြီးခဲ့တဲ့နှစ်အတွင်းကင်က၎င်း၏ဆန္ဒများကိုထုတ်ဖော်ပြောကြားခဲ့ချိန်မှာလဲမြေပြင်သို့မဟုတ်ရေငုပ်သင်္ဘောများမှပြစ်လွတ်နိုင်တဲ့လောင်စာတောက်သုံး ICBM များထုတ်လုပ်ရေးလဲပါဝင်ခဲ့ပါတယ်